အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစံစာနီကိုရဲ့2024ခု9လပိုင်းဇူလိုင်လဆဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကို subscribe မနေရသေးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လဲလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပြမောင်စိတ်ချမ်းသာခြင်းကိုကြံပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးစံစာနီကိုရဲ့ဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ1ရက်တွေမှာဝေးချေးကံလုပ်ငန်းစီးပွားကံတွတ်တက်လာမယ်ခက်ခဲတဲ့ကြားကိုဖြတ်သန်းပြီးတော့မိမိလိုလားချက်တွေအောင်မြင်ဆောင်ရွက်နိုင်တယ်ကာလတန်ကြာဆန်းကန့်ထားတဲ့လူတွေကိုပြန်လဲဆောင်ရွက်နိုင်လိမ့်မယ်ရပိုင်ခွင့်လေးတွေကိုပြန်လဲတောင်းဆိုရယူနိုင်တဲ့ကံပွဲ့တယ်အလုံးမရှိသူလောရရွေရှိသူတိုးတက်မယ်တရက်နေ့ရတော့ကိုယ်တွေအရာရာစင်ပြေပြီးတိုးတက်တဲ့ကာလတစ်ခုဖြစ်တယ်နေ့ရက်နေ့မှာရာတိုက်ခံနေနဲ့ရှင်ပြီးလောရမယ်စီစဉ်တာနဲ့လက်တွေခွာဟမယ်သုံးရက်နေ့မှာထူးထူးခြားခြားကောင်းတဲ့ကံတွေပေါ်တယ်အလုံးရည်မှန်းချက်နဲ့ဘဝရည်ရွယ်ချက်တွေအောင်မြင်မယ်လေးရက်နေ့မှာရပိုင်ခွင့်တွေလည်းဝယ်ပြန်ရခြင်းခက်ခဲအားလုံးပြည့်လျောင်ဖြစ်ရှင်းနိုင်ခြင်းနဲ့ခရီးကိစ္စဆင်ပြေခြင်းတွေကြုံမယ်။ငါးရက်နေ့ကတော့အချမ်းစီရွယ်ချက်မှန်သမျှအလုံးစုံအဆင်ပြေအောင်ဆောင်ရွက်နိုင်တဲ့ကံခွင်လန်းတဲ့ဘဝတွတ်တက်မှုကိုဖွင့်ပေါ်တယ်။၆ရက်နေ့မှာငွေချေးကုန်ကြများတတ်တယ်။အနောက်ရက်ကိုတည်သွားစရာနေဖြစ်တတ်တယ်။နေတနိုင်ခွင်းနဲ့သုံးနိုင်ကြမှာသွားလာနေတိုင်းကြည့်ဆိုင်ရမယ်ခொညင်းနေရတော့ရံကိုများတာစိတ်ပမှန်လူပမှန်ဖြစ်တတ်တာကိုယ့်ဘောမှာဒုက္ခပေးသူတွေနဲ့ဒီနေ့တာတွေ့ရတတ်တယ်နောက်အရက်ကိုအန္တရာယ်များတဲ့အရက်ဖြစ်တဲ့ပြင်မြောက်အရက်ကိုသွားစဉ်မတော်တဆနေရလည်းရှိတတ်တယ်အဓိကမြောက်အရက်ကိုဒီသွားစဉ်မနဲ့ဆယ်နိုင်ခွဲနဲ့ဆက်နိုင်ကြမှာရာနောက်ရှင်းတဲ့ပဋိပက္ခတွေရှိတတ်တယ်ဒီကာလအတွင်းမှာတနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကိုယ်ကိုကောင်းချိုးပေးတယ်တနင်္ဂနွေနေ့သောချာနေ့မွေးသူများချောင်းစိတ်နောက်ရှင်းတယ်ဖြစ်ရတတ်တယ်နံပါတ်၈ကိုခုန်ကနန်းနေ့ချိုးပေးတယ်အနေရောင်ပြာရင်ရောင်မိခိုးရောင်တို့ကိုဝစ်စင်သုံးဆွဲပြီးတော့အလိုရှိရာကိစ္စများဆောင်ရွက်နိုင်တယ်အဖြူရောင်ပန်းဝင်လေးတွေဖျားကတ်လို့ပြီးလိုရာကိစ္စများဆောင်ရွက်ပါကျေးဇူးတင်ပါတယ်တနင်္လာနေ့ပွဲသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လအတွင်းမှာရန်နောက်ဆက်တီကြားရရဖြတ်သန်းရမယ်အလွယ်တကူရခြင်းမရှိဘူးဥဒိယလမ်းကြောင်းတစ်လျှောက်အတိုက်ခံအခက်ခဲရန်နောက်ဆက်တင်နေထိတိုက်တွေ့မယ်မူလစီစဉ်တာနဲ့လက်တွေ့ကွာဟမယ်ဒီရက်ပိုင်းတွင်ဂတိပြည့်စင်သူတွေနဲ့တွေ့တတ်တဲ့သောင်းစင်မထားတဲ့သူကိုထားတာအချင်းမားတာမြတ်တာရေးရမှာစိတ်နောက်ဆက်လေးလည်းရှိတတ်တယ်တရက်နေ့ကတော့ရန်နောက်ဆက်တင်နဲ့ရှင်ပြီးလောရမယ်နေ့ရက်နေ့မှာထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိလာမယ်။ဝေကြည်ကံကောင်းမယ်။သုံးရက်နေ့မှာရပိုင်ခွင့်လက်ဝယ်ပြန်ရခြင်းဘဝတိုးတက်ခြင်းကိုကြောင်းမယ်။လေးရက်နေ့မှာလုံးသမျှထွန်းပေါက်ဆင်ပြေပြီးတော့တိုးတက်သွားမယ်။ငါးရက်နေ့မှာဝေကုံများမယ်ကိုယ်ကိစ္စတွေသူတစ်ပါးကိစ္စတွေလောက်ကင်နေရမယ်။၆ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်။အနောက်ရက်ကိုဦးတည်သွားစေခြင်းဖြစ်တတ်တယ်။နေ့တနင်္ဂနွေနဲ့သုံးနိုင်ကြအသွာလာဂရုစိုက်ရမယ်ခொနည်းနည်းကတော့စုပေါင်းလုပ်ငန်းချိုးပေးတယ်မိကောင်းဆွေကောင်းတောက်ကူရမယ်အလှမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရမယ်မြောင်းရက်ကိုတည်သွားစေနေဖြစ်တတ်တယ်မနေ့10နိုင်ခွဲနဲ့12နိုင်တွင်သွာလာဂရုစိုက်ရလိမ့်မယ်ဇာတာပတိနေ့သောက်ချာနေ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်
Ingani botune mwede thuri doka pirate. Kunga kunganani jubire. Niyan chetui yang panyang no gotobi. Aloshia kesa lokaima. Niyan pampwe payaka lubi. Aloshia sutama sutam pime. Jesu teman. Ingani mwedu alo mingalaba. နောက်နှစ်ဆယ်လေးခုနှစ်ဇွန်လလဦးတည်ချက်ပြောင်းပြီးလုပ်တဲ့ကိစ္စတွေအောင်မြင်မယ်အခက်အခဲအားလုံးကိုပြင်လဲအောင်ဖြေရှင်းနိုင်လိမ့်မယ်လူမျိုးဝဲအချိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်အတိုက်ခံအားလုံးကိုကြော်ပြီးလူလားချက်ရည်ရွယ်ချက်တွေကိုပြင်မြောက်အောင်ဆောင်ရွက်နိုင်လိမ့်မယ်ပစ္စည်းပြောင်းရှာများတဲ့ငွေမချီးနဲ့စုံးတတ်တယ်တရနေ့မှာ ဥတီကျပြောင်းပြီးလုပ်တဲ့ကိစ္စတွေရဲ့အထူးတလဲအကျိုးပေးမှုကိုကြောင်းမယ်။၂ရက်နေ့မှာဝေးကြီးကံကောင်းခြင်းလက်ဖွင့်ခြင်းကိုကြောင်းမယ်။၃ရက်နေ့ဟာရံများတဲ့နေ့တစ်ခုဖြစ်တဲ့စိတ်ပင်ပန်းလေးပဲ။၄ရက်နေ့မှာဆုံးဖြတ်ချက်မှန်မယ်။ပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချလို့အစဉ်ပြေမယ်။၅ရက်နေ့မှာရပိုင်ခွင့်တွေပြန်လဲတောင်းလို့ရတဲ့အရွယ်ဝင်းနဲ့ဆက်သွယ်လို့က
အထူးတိုးတက်ပဲရပိုင်ခွင့်လက်ဝယ်ရမယ်တိုးတက်မှုကထူးထူးခြားခြားကောင်းမယ်မတော်တဆအနေကယူဆရမယ်နေ့တနိုင်ခွဲနဲ့သုံးနိုင်ကြအနောက်ရက်ကိုသွားစေအနေဖြစ်တတ်တယ်ခုနှစ်နှစ်မှာထူးခြားတဲ့ဥတီချက်ပြောင်းလဲတဲ့တိုးတက်မှုတွေကနေလိုရာစန္ဒပြည့်စုံခြင်းကိုကြုံနိုင်တယ်ရှင်ပြိုင်မှုအောင်မယ်မြောက်ရကူတည်သွားစေအနေဖြစ်တတ်တယ်မနဲ့စေနိုင်ခွဲနဲ့ဆက်နေနိုင်ကြအသွာလာဂိယူဆိုင်ရမယ်ကြာသာပတိနေဗုဒ္ဓုနေစနေနေ့မွေးသူတွေကောင်းချိုးပေးလိမ့်မယ်တနေ့ကတွေတနေ့လာမွေးသူတွေဒုက္ခပေးလိမ့်မယ်ခေါငါကိုကနဲ့အချိုးပေးတယ်အစိမ်းရောင်ဖြူရောင်မိခိုးရောင်တို့ကိုတောင်းပြီးအလိုရှိရာကိစ္စဆောင်ရွက်ပါအစိမ်းရောင်တရေခွင်းတစ်ခုကိုပိုက်ဆိုင်တဲ့တဲ့ဆောင်းပါထူးခြားစွာကောင်းခြင်းကံကိုရပါလိမ့်မယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လအလုတ်ရည်မှန်းချက်ရွယ်ချက်အောင်မြင်မယ်မိတ်ကောင်းဆွေကောင်းထောက်ကူရမယ်ရှင်ပြန်မှုအောင်မြင်မယ်အလိုဆန္ဒရှိသည့်တို့ကိုလက်တွေ့ဆောင်ရွက်ပြီးတိုးတက်ခြင်းကြောင့်ပဲချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ခဲ့ခြင်းတို့ကနေကောင်းသောအကျိုးရမယ်98,500မေတ္တာနှစ်ခုစလုံးနဲ့ကောင်းတယ်အတတ်ပညာဘဝတိုးတက်မယ်တရက်နေ့ကအရာရာကောင်းသောနေထိုင်နဲ့တိုးတက်တဲ့ခံဖွင့်တယ်နေ့ရက်နေ့မှာပုံမမြင့်မားသောကံတစ်ခုကိုရအောင်ဖန်တီးနိုင်ခြင်းနဲ့ဘဝတိုးတက်မှုရနိုင်တဲ့အနေအထားရှိတယ်။သုံးရက်နေ့ကတော့ယံပြဿနာနဲ့ထိတိုက်တွေ့ပြီးမှအဆင်ပြေမယ်။လေးရက်နေ့မိကောင်းဆွေကောင်းထောက်ကူရမယ်။ရည်မှန်းချက်အောင်မြင်မယ်ဘဝတိုးတက်မယ်။ငါးရက်နေ့ခရီးကိစ္စအဆင်ပြေမယ်။အရဝေးနဲ့ဆက်ဆက်ကြိုးပမ်းမယ်။၆ရက်နေ့လက်ပွင့်ကံပွင့်ကံကောင်းခြင်းရှိတယ်။ဒါပေမဲ့နေ့တနိုင်ခွဲကျော်ပြီးညနေ၃နာရီတွင်မှအနောက်ရက်ကိုတည်သွားစရာနည်းရှိတတ်တယ်။ခဏရနေရရန်တိုက်ခန့်နေကြတဲ့ထိုးပေါက်ပြီးအောင်မြင်တဲ့နေသားရှိတယ်မြောက်ရကုန်တည်သွားစရာနေရှိတတ်တယ်မနေ့စနေခွဲနဲ့ဆက်ရနိုင်ကြရန်ပတိဘက်ကနေကြုံပဲဆက်ရနိုင်နောက်ပိုင်းအရာရာအစဉ်ပြေတဲ့ကံနဲ့အလိုရှိသလိုတိုးတက်အောင်ဆောင်ရွက်သွားနိုင်လိမ့်မယ်ဇာသပတိနေဗုဒ္ဓနေငါနေမွေးသူတွေကောင်းကျိုးပေးတယ်တနည်းလာနေသောကြနေမွေးသူများကြောင့်စေနောရှယ်ဖြစ်တတ်တယ်369ခုနဲ့နေကြိုးပြီးတယ်အပြာရောင်ပန်းရောင်နှုတ်နေရောင်တွေကိုသုံးဆွဲပြီးအလိုရှိရာဆောင်ရွက်နိုင်ပါတယ်အနီရောင်ပန်းဝင်တွေဖျားကတ်တူပြီးအလိုရှိရာဆူတောင်းရန်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဇာသပတိနေမေသူအာလုံးမင်္ဂလာပါဆုံးဖြတ်ချက်တွေမှန်မယ်ဘဝတစ်စစ်ချိုးပြောင်းလေမယ်ကိုယ့်ရဲ့ကံကြမ္မာအတည့်ပြောင်းနေထူးထူးခြားခြားဖြစ်နေမယ်မူလစီစဉ်နိုင်တဲ့လောကမတူတော့ဘဲနဲ့ဘဝအစ်စ်တစ်ခုရဲ့နှစ်သာရကိုရရှိသွားမယ်
ဒီနိုင်နေတဲ့ရဲ့အကြောင်းအရာတွေဟာသစ်လွင်နေမယ်လမ်းကြောင်းဟောင်းနဲ့မတူပဲနဲ့လမ်းသစ်တွေပဲကိုရောက်ပြီးတော့ဘဝတစ်စစ်ချိုးပြောင်းနေနိုင်သောကံခွေရေးကိုတပတ်တွင်ဆက်တိုက်ကျုံသွားလိမ့်မယ်တရနေ့ရတော့အရာရာဆင်းပြေမယ်လုံးသမျှတိုးတက်မယ်နှစ်ရနေ့ရလုံငယ်နဲ့ နလာစတဲ့စဉ်းစားပြီးမလုပ်ဖြစ်သေးတဲ့လို့လုပ်ဖြစ်သွားလိမ့်မယ်။၃ရက်နေမှာမိကောင်းဆွေကောင်းထောက်ကူရမယ်။အမျိုးသမီးကြီးကဲကူညီရမယ်။ဘဝတိုးတက်မယ်။၄ရက်နေမှာအကြီးကဲတို့ရဲ့ဓာတ်ရိုက်အကျိုးပေးမှုကိုရရှိမယ်။ကောင်းသောကံတိုးတက်မှုနဲ့အောင်မြင်ကြောကြားမှုကိုရမယ်။၅ရက်နေမှာမထင်မှတ်ပဲသွားလိုက်တဲ့ခီးရနဲ့အောင်မြင်မယ်။ဘာသာရေးရာကိစ္စစောင့်ရတဲ့သူတွေနဲ့တွေ့တတ်တယ်
ချမ်းသာမယ်မေတ္တာရည်ရကံကောင်းမယ်အနောက်ရဥတည်သွားစဉ်အနည်းရှိတတ်တယ်နေ့တနင်္ဂနွေနဲ့သုံးနိုင်ကြသတိထားခုနှစ်နှစ်မှာဥတည်ချက်စစ်နဲ့သွားခြင်းချိုးပြီးတယ်အရဝေးကအဆက်အသွယ်ကောင်းနေရတတ်တယ်မနေ့ဆယ်နိုင်ခွဲနဲ့ဆယ်နိုင်ကြမှာတော့ရံများမယ်မြောက်ရက်ကအနည်းရည်ဖြစ်တတ်တယ်မြောက်ရက်သွားစဉ်အနည်းရှိတတ်တယ်ဆယ်နိုင်ကျော်သွားပြီးရင်တော့ရရဆင်ပြေမှာပေါ့တနင်္လာနေ့ကနေဗုဒ္ဓနေ့မွေးသူတွေကောင်းချိုးပြေတယ်တနင်္ဂနွေစနေမွေးသူများကြောင့်အနောက်ဆက်တွေဖြစ်တတ်တယ်တင့်ငါးခုကနန်းနေချိုးပြေတယ်အဝါရောက်လေးမောရောက်နှုတ်နေအောင်နေသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါအဝါရောက်ပန်းဝင်ကိုနှစ်ဘေးမှာထားထူးခြားတဲ့ကံတွေကောင်းလာနိုင်မယ်ကျေးဇူးတင်ပါတယ်တောက်ကြနေမွေးသူအားလုံးမင်္ဂလာပါမိမိလိုရာဆန္ဒအားလုံးပြည့်မြောက်အောင်ဆောင်ရွက်နိုင်မယ်။အခက်အခဲအလုံးကိုကျော်လွှားနိုင်လိမ့်မယ်။သူတစ်ပါးနဲ့မတူတဲ့ရှုထောင့်နေရာတွေလုတ်ကင်နိုင်လိမ့်မယ်။ဝေကုံချေးချခံပြီးလုတ်တဲ့လုတ်တရားကောင်းသောအကျိုးကျေးဇူးကိုလည်းရနိုင်တယ်။ဒီကာလအတွင်းကုန်ကြတဲ့ငွေတွေကကောင်းသောအကျိုးဆက်တွေကိုဖြစ်ထွန်းစေလိမ့်မယ်။ဒီကာလအတွင်းပင်မသမျှသည့်ကိုယ်တွေအနာဂတ်ကောင်းကိုရလိမ့်မယ်။တရနေ့ကတော့ထူးထူးခြားခြားကောင်းတဲ့ရက်တစ်ခုဖြစ်တယ်နေရနေ့ကတော့ပြဿနာတွေနဲ့ထိတိုက်တွေ့မယ်ရင်းနှီးသူများနဲ့စကားများတတ်တယ်။၃ရက်နေ့မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြုံမယ်။၄ရက်နေ့မှာအရဝေးနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်ချိုးပေးမယ်။၅ရက်နေ့မှာဝေးချေလုံငန်းရရကံဖြာဖြာတိုးတက်မယ်။၆ရက်နေ့မှာမတော်တဆညကယူဆရမယ်။အနောက်ရောက်ဥတည်သွားစဉ်နဲ့ရှိတတ်တဲ့နေ့တနင်္ဂနွေနဲ့ညနေ၃နာရီတွင်သတိထားမယ်။၇ရက်နေ့မှာဥတည်ချက်ပြောင်းပြီးလှုပ်တာအဆင်ပြေမယ်။အရာရာကံကောင်းတယ်ဒါပေမဲ့မနေ့စနေခွဲနဲ့စနေနိုင်တွင်မှာတော့မြောင်းရဥတီသွားစဉ်အနည်းရှိတော့တော့ကြည့်ဆက်ရမယ်အဲ့နိုင်ကိုကြော်သွားပြီးရင်တော့ထူးခြားတဲ့ကောင်းခြင်းဆင်ပြေခြင်းတွေလွှမ်းသွားလိမ့်မယ်ဇာတာပတိနေဗုဒ္ဓနေငါနေမွေးသူတွေကိုကောင်းချိုးပေးလိမ့်မယ်တင်းလာနေသောကြနေမွေးသူတွေဒုက္ခပေးတတ်တယ်သုံးခုခုကနံချိုးပေးတယ်အပြာရောင်ပန်းရောင်နှုတ်နှစ်ရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်နိုင်တယ်ဒီကလအတွင်းပိုက်ဆံကြွေစေတစေကိုအမွှေးနှံသာပြပြန်ပြီးလူနဲ့ဆောင်မှာထူးထူးခြားခြားကောင်းခြင်းကံနဲ့အကျိုးပေးခြင်းတွေကိုရရှိပါလိမ့်မယ်။ကျေးဇူးတင်ပါစနေနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်ဇူလိုင်လဘဝတွေ့တဲ့မယ်အလိုပြည့်စုံမယ်ရည်မှန်းချက်အောင်မြင်မယ်မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းကျိုးပေးမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းသောသတင်းစကားကြုံမယ်မင်္ဂလာကိစ္စများကူညီပတ်သက်ပေးရလိမ့်မယ်အခက်ခဲကြတဲ့ကထိုးပေါက်ပြီးဘဝတလန်းကိုဖယ်နေနိုင်တယ်ရည်မှန်းချက်စစ်တွေကိုရှေ့ထိုးလို့ရကောင်းသောကြိုးကျေးဇူးကိုတရနေ့မှခံစားရရှိနှစ်ရက်နေ့မှခီးကိစ္စဆင်ပြေမယ်လူမျိုးခွဲကြိုးပေးသုံးရက်နေ့ဝေးချေးကကောင်းခြင်းလက်ဖွင့်ခြင်းကိုကြုံမယ်လေးရက်နေ့မှရန်တိုက်ခနေနဲ့ကြုံတတ်တယ်မတော်တဆနေကူးဆက်မယ်ငါးရက်နေ့မှပေါ်ပေါက်တဲ့ခွေရည်တွေကိုလက်ခံပြီးတော့ဘဝတလန်းကတလန်းကိုကြုံနိုင်တယ်။6ရက်နေ့ရပိုင်ခွင့်တွေပြန်ရမယ်။အလုံးစုံခက်ခဲတွေကျော်လွှားနိုင်မယ်။နေ့တနိုင်နဲ့နောက်ပိုင်းသတိထားမယ်။သူဖြင့်တနိုင်ခွင့်နဲ့သုံးနိုင်ကြသွားလာကြည့်ဆက်ရမယ်။အနောက်ရက်ကိုတည်သွားစဉ်နေ့ရှိတတ်တယ်။9ရက်နေ့မှာစုပေါင်းလုပ်ငန်းချိုးပေးမယ်။ဘဝအခြေအနေမြင့်မားသွားမယ်။ရပိုင်ခွင့်တွေလက်ဝဲပြန်ရပြီးတော့တိုးတက်ခြင်းကြုံမယ်။မြောက်ရက်ကိုတည်သွားစဉ်နေ့ဖြစ်တတ်တယ်။စနေခွဲနဲ့ဆက်နေနိုင်ကြမှာအသွားလန်နေထိုင်ကြည့်ဆက်ရမှာဖြစ်တယ်။တနင်္လာနေ့သောကြနေငါနေ့မွေးသူတွေကောင်းချိုးပေးတယ်။ဂျ
จาตาปริสนีมวยตุฤดุกข์ไปได้ชอบคงโกกนะอโจไปได้อปยาหยองปั้นหยองนุ่นหยองนี่ต้องไปอโลชิยะเกษาสอนเวปาอนิยองเพจุตุกุโกเยมวยเพียงไปลุเนส่องมาละป่วนกันป่วนจริงก็จ่มเจซุเต็มมา ကျွန်တော်တို့ရဲ့မိသိင်္ဂချန်နယ်အားလုံးဒီဟောကမြဘုရားမြေပြဆက်မှုတွေကျွန်တော်တို့ရဲ့ဗဒမောင်ရောင်ရဲ့ချန်နယ်ဒီမှာဒီဟောကမြဘုရားမြေပြဆက်မှုတွေကျွန်တော်တို့ရဲ့ဗဒမောင်ရောင်ရဲ့ချန်နယ်ဒီမှာဒီဟောကမြဘုရားမြေပြဆက်မှုတွေကျွန်တော်တို့ရဲ့ဗဒမောင်ရောင်ရဲ့ချန်နယ်ဒီမှာဒီဟောကမြဘုရားမြေပြဆက်မှုတွေကျွန်တော်တို့ရဲ့ဗဒမောင်ရောင်ရဲ့ချန်နယ်ဒီမှာဒီဟောကမြဘုရား
ကိုယ်တော်ကောင်းမှုစုကိုပါကအားကျွန်တော်ကျေးဇူးရှင်းမွေးတယ်ခင်မွေးပါခင်မြေပါနပါတော်အားလည်းမောင်ဆရာသမားပေါင်းတော်အားလည်းကောင်းဘွယ်လုံးသွားဆိုင်ပြတော့ဘွားတော်တင်ကြီးဘွားတော်မြတ်ကြီးအဖအုပ်ကြီးမြေတန်းကြီးတော်လည်းကောင်းကျွန်တော်ပြပြတော်မြတ်ကြီးလည်းကောင်းကျွန်တော်ကိုယ်တော်ကျွန်တော်ကိုယ်တော်မြတ်ကြီးလည်းကောင်းကျွန်တော်ကြောင့်ကျွန်တော်မြတ်ကြီးလည်းကောင်းအတွင်းဆုံးတဲ့ခုနမေးပြုံးဆ
ကျွန်တော်တို့ရဲ့မေးသင်္ကခြံတွေကနေပြန်လေးကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကခြံတွေကနေပြန်လေးကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကခြံတွေကနေပြန်လေးကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကခြံတွေကနေပြန်လေးကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကခြံတွေကနေပြန်လေးကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကခြံတွေကနေပြန်လေးကျူဆွလိုက်ပါတယ်ကျွန်တော်တို့
ကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကနေပြန်လဲကြိုဆိုလ
ไม่ได้เสียเสียแต่ว่าผมว่าเสียมาเสียที่ว่าอยากขายได้ผมมาที่วิวาวิจารณ์ยาก็ได้ส่งผมมาส่งยกกระสุนนะทุกไม่อเมียผมอยากกุศลเอาเนี่ยจะมาที่อเมียเอาไว้ถ้าเป็นถ้าจะมาเอาหน้าโลกอ่ะเนี่ยหน้าด้วยไม่เป็นเสียงอาจจะต้องว่าจะบอกว่าเนี่ยวันนี้ได้ที่ที่กูน่ะบ้าไม่เอาหรอกลุงผมต้องจะได้ฟรีเดี๋ยวเมียเอาไว้เนี่ยเอาเมียกูจะไปเรื่อยๆกูจะกุศล อาลูจารมีอาเมียเอาไว้ถ้าเป็นถ้าจะมาเอาหน้าโลกอ่ะเนี่ยหน้าด้วยไม่เป็นเสียงอาจจะต้องว่าจะบอกว่าเนี่ยวันนี้ได้ที่ที่กูน่ะบ้าไม่เอาหรอกลุงผมต้องจะได้ฟรีเดี๋ยวเมียเอาไว้เนี่ยเอาเมียกูจะไปเรื่อยๆกูจะกุศล Aduh, aduh, aduh. Kami aja, dia orang kuzi lepas jam aja, siang aja, dia jawab dia. Ani, kita tinggi kan.